မင်္ဂလာပါ DVB ရဲ့စီးပွားရေးအစီအစဉ်ကနေကြိုဆိုပါရခင်ဗျာအခုတစ်ပတ်အစီအစဉ်မှာလာမယ့်အကြောင်းအရာတွေကတော့မြန်မာနိုင်ငံကမြေရှားသတ္တုဝင်ရောက်မှုကျဆင်းသွားတဲ့အတွက်ကမ္ဘာဈေးကွက်မှာဈေးနှုန်းတွေကိုမြင့်တက်လာစေနိုင်ကြောင်းတရုတ်အနေနဲ့သတိပေးလိုက်ပါတယ်ဗဟိုဘဏ်ကနိုင်ငံခြားငွေပုံမရောင်းချနေချိန်မှာပဲစစ်ကောင်စီရဲ့စီးပွားရေးပေါ်စီမံခန့်ခွဲမှုကိုအာရုံစိုက်လာကြပါတယ်ထရမ့်ရဲ့ဒုတိယမြောက်သက်တမ်းမှာစီးပွားရေးမူဝါဒဆိုင်ရာအလားအလာနဲ့တရုတ်လျှက်စစ်ကားကုမ္ပဏီတွေအကြောင်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာနိုင်ငံကနေမြေရှားသတ္တုတင်ပို့မှုကျဆင်းလာတဲ့အတွက်ဈေးနှုန်းတွေကိုမြင့်တက်လာစေနိုင်တယ်လို့တရုတ်နိုင်ငံအနေနဲ့သတိပေးလိုက်ပါတယ်။မြန်မာနိုင်ငံရဲ့ကချင်ပြည်နယ်ထဲမှာရှိတဲ့မြေရှားသတ္တုထွက်ရှိရာဒေသတွေကိုကချင်လူမျိုးရေးတပ်မတော် KIA ကထိန်းချုပ်ထားပြီးနောက်ပိုင်းမှာထုတ်လုပ်မှုရပ်တန့်ထားကြောင်းသိရပါတယ်။တရုတ်အစိုးရပိုင်မီဒီယာတစ်ခုဖြစ်တဲ့ The Global Times မှာဆိုရင်မြေရှားသတ္တုရောင်းချသူတွေကဈေးနှုန်းတွေကိုမြင့်တင်လိုက်တဲ့အကြောင်းဖော်ပြထားပါတယ်။လက်ရှိကချင်ပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နယ်စပ်ဂိတ်ပေါက်တွေကိုတရုတ်ဘက်ကပိတ်ပစ်လိုက်ပြီးမြန်မာပြည်ရဲ့မြေရှားသတ္တုထုတ်လုပ်မှုလည်းရပ်တန့်သွားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံကနေတရုတ်နိုင်ငံကိုမြေရှားသတ္တုတင်ပို့မှုဟာ2024ဇန်နဝါရီလကနေစက်တင်ဘာလအထိ6လတာကာလအတွင်းတန်ချိန်ပေါင်း3100ကျော်ရှိခဲ့ပြီးတန်ဖိုးအဖြစ်တော့အမေရိကန်ဒေါ်လာတန်680ကျော်ပါတယ်။ဒါအခုနှစ်တွင်တရုတ်နိုင်ငံအတွက်ပြည်ပမှတင်သွင်းတဲ့လေးလံမြေရှားသတ္တုအောက်ဆိုက်ပမာဏရဲ့4ပုံ3ပုံနဲ့လည်းညီမျှပါတယ်။ဒါအပြင်နိုင်ငံခြားငွေဈေးနှုန်းကိုထိန်းချုပ်ထားတဲ့စစ်ကောင်စီဗဟိုဘဏ်ကပြီးခဲ့တဲ့နိုဝင်ဘာလ4ရက်နေ့မှာအမေရိကန်ဒေါ်လာ15သန်းထိုင်းဘတ်တန်100နဲ့တရုတ်ယွမ်ငွေ1သန်းခွဲစီကိုအသီးသီးထုတ်ရောင်းခဲ့တယ်လို့သိရပါတယ်။စစ်ကောင်စီသတ်မှတ်တဲ့ဈေးနှုန်းတွေကတော့အမေရိကန်ဒေါ်လာကို3585ကျပ်ထိုင်းဘတ်ဈေးကိုတပတ်125ကျပ်တရုတ်ယွမ်ကို929.6ကျပ်နဲ့ဗဟိုဘဏ်ရဲ့ online platform ပေါ်မှာထုတ်ရောင်းခဲ့တာလည်းဖြစ်ပါတယ်။လွန်ခဲ့တဲ့နိုဝင်ဘာလ4ရက်နေ့တွင်ပြင်ပဈေးကွက်မှာတော့အမေရိကန်ဒေါ်လာဟာဒေါ်လာကိုကျပ်4400ကနေ4500အထိဈေးပေါက်ခဲ့ပါတယ်။ထိုင်းဘတ်ငွေဈေးဟာလည်းတပတ်ကို129ကနေ133ကျပ်ကြားနဲ့တရုတ်ယွမ်ဈေးကလည်းတယွမ်ကို615ကနေ635ကျပ်အထိပေါက်ဈေးရှိနေတယ်လို့သိရပါတယ်။ဒီစစ်ကောင်စီဗဟိုဘဏ်ဟာပြီးခဲ့တဲ့အောက်တိုဘာလ1လထဲမှာတင်အမေရိကန်ဒေါ်လာ61သန်းထိုင်းဘတ်တန်610နဲ့တရုတ်ယွမ်ငွေ9.8သန်းအထိထုတ်ရောက်ပြီးဒေါ်လာဈေးပေါ်ထိန်းချုပ်နိုင်ဖို့အတွက်ကြိုးပမ်းနေခဲ့တာဖြစ်ပါတယ်။ DNLA နဲ့အတူပူးပေါင်းတပ်ဖွဲ့တွေတင်ပိတ်ထားတဲ့မိုးကုတ်မြို့ကအသေးစားကြောက်မြတ်တူးဖော်ရေးလုပ်ငန်းတွေကိုပြန်လည်ခွင့်ပြုလိုက်ပြီးဖြစ်ကြောင်းသိရပါတယ်။စက်တင်ဘာလကစပြီးဗဒမြားမြေမိုးကုတ်မှာအသေးစားကြောက်မြတ်တူးဖော်ခွင့်ကိုဒေသခံပြည်သူလူထုစားဝတ်နေရေးအဆင်ပြေစေဖို့နဲ့အလုပ်ကိုင်အခွင့်အလမ်းတွေရရှိစေဖို့ထိုက်တဲ့အခွန်နှုန်းထားတွေအရပြန်ပြီးခွင့်ပြုပေးခဲ့တယ်လို့ဆိုပါတယ်။အကြီးစားကြောက်မြတ်လုပ်ငန်းတွေကိုတော့ဆက်လက်ပိတ်ပင်ထားဆဲဖြစ်တယ်လို့လည်း TNLA သတင်းနဲ့ပြန်ကြားရေးတာဝန်ခံလွေးရွေဦးက DVB မှာပြောတော့ပါတယ်။အခွန်အခကိုပါသတ်မှတ်ပေးထားတာမျိုးမဟုတ်ဘဲအဲ့ဒီလုပ်ငန်းမှာဥဆောင်နေသူတွေကအဆင်ပြေတဲ့နှုံးထားပမာဏကိုပေးဆောင်ရတာဖြစ်ပါတယ်ဆိုပြီးမှတ်ချက်ပေးတော့ပါတယ်။လာမယ့်ပြောင်းရသည်မှာမြန်မာနိုင်ငံရဲ့မီးခိုးထွက်တဲ့စိုက်ကင်းကပြောင်းတွေကိုပိတ်ပင်သွားဖို့ထိုင်းနိုင်ငံအနေနဲ့ပြင်ဆင်လျက်ရှိတာကြောင့်ပြောင်းပင်ပေးထွက်ပစ္စည်းတွေကိုတဘာဝမြေစီထုတ်လုပ်နိုင်အောင်ကူညီပေးတင်တယ်လို့ပြောင်းလုပ်ငန်းလုပ်ကင်သူတွေကပြောကြားလိုက်ပါတယ်။ဟန်နာသတင်းပေးပို့ထားပါတယ်ခင်ဗျာ။ထိုင်းနိုင်ငံမြောက်ပိုင်းချမိုင်ခရိုင်မှာနှစ်တိုင်းဖေဖော်ဝါရီလကစပြီးမေလအထိလေထုညဉ့်ညံ့မှုတန်းကိုခံရလေရှိပါတယ်။ထိုင်းနိုင်ငံမှာမြေခိုးတွေဖြစ်လာတာကမြန်မာဘက်ကအစိတ်ထုတ်ပြောင်းဆက်ပြိုးသူတွေပြောင်းပြီးထွက်ပစ္စည်းတွေကိုမိရှို့ရာကနေထွက်လာတယ်လို့ယူဆပြီးမိရှို့ထားတဲ့စက်ခင်းကထွက်လာတဲ့အစိတ်ထုတ်ပြောင်းတွေနဲ့ပတ်သက်လို့မြန်မာပြောင်းလုပ်ငန်းလုပ်ကင်သူတွေကိုအတိပေးတဲ့သတင်းစာရှင်းလင်းပွဲကိုအောက်တိုဘာ24ရက်နေ့ကရန်ကုန်မြို့မှာထိုင်း CP ကုမ္ပဏီကဦးဆောင်ပြီးရှင်းလင်းပြောဆိုခဲ့ပါတယ်။အခုပြဿနာတွေကဒီကျွန်တော်တို့မီဂိုမြူတွေကထိုင်းဘက်ကိုရောက်သွားတော့နောက် international မှာလည်းမီဂိုမြူနဲ့ပတ်သက်လို့ဆက်ဆက်တက်ဖြစ်လာတယ်။ဖြစ်လာတော့လာမယ့်ရာသီကျရင်ထိုင်းဆိုရက policy ချဖို့ရှိတယ်။အဲ့ဒီမှာမီရှိုးတဲ့ area တွေတောခုတ်တဲ့ area က site တဲ့ပြောင်းနေမဝယ်ဘူးမတင်ဖို့အဲ့လိုမျိုးတွေဖြစ်လာတယ်ဆိုရင်
သူ့ရဲ့ importer တွေကိုလိုင်စင်မထုတ်ပေးတော့ဘူးကျွန်တော်တို့ exporter တွေတက်ကလည်းအဲ့လိုမျိုးတွေဖြစ်လာဖို့3လလောက်အချိန်လိုနေသေးတယ်ပြီးခဲ့တဲ့မတ်လ19ရက်နေ့ကလည်းစိုက်ခင်းကိုမိရှို့ပြီးစိုက်ပျိုးလေရှိတဲ့အခင်းကအစိတ်ထုတ်ပြောင်းတွေကိုရောင်းချတာမလုပ်ဖို့ထိုင်းအစိုးရကတာမြစ်ခဲ့ပါတယ်ဒီသတင်းစာရှင်းလင်းပွဲမှာထိုင်းတန်အမတ်နဲ့ CB ကုမ္ပဏီကထိပ်ပိုင်းခေါင်းဆောင်တွေတက်ရောက်ခဲ့တယ်လို့ထိုင်းမီဒီယာအချို့နဲ့ရှမ်းပြည်နယ်ကအစိတ်ထုတ်ပြောင်းစိုက်ပျိုးသူတောင်သူတွေနဲ့အစိတ်ထုတ်ပြောင်းတင်ပို့ရောင်းချသူတွေလည်းတက်ရောက်ခဲ့ပါတယ်အစိတ်ထုတ်ပြောင်းစိုက်ခင်းတွေကိုမိမရှို့ဖို့2021ခုနှစ်ကတည်းကထိုင်းနိုင်ငံဘက်ကစတင်ပြောဆိုလာတာဖြစ်ပြီးပြောင်းချိုးပြီးတဲ့နောက်ပင်ကျွန်းပင်ကြံတွေကိုတဘာဝမြေဩဇာအဖြစ်ထုတ်လုပ်သုံးစွဲနိုင်မယ်ဆိုရင်မိခိုးပြဿနာကိုဖြေရှင်းနိုင်တယ်လို့ပြောင်းလုပ်ငန်းလုပ်ကင်သူတယောက်ကအကြံပြုပါတယ်။သူတို့စတော့တောင်းဆိုတာကထိုင်းနိုင်ငံရဲ့အဲ့ border line နဲ့ကီလိုမီတာ20အတွင်းမှာရှိတဲ့တောင်ယာအသစ်ခုတ်ချင်းစိုက်ပျိုးပြီးတာကြောင်းငင်းမြောက်မိရှို့ခြင်းဆိုတာဒီပါတယ်လေ။အဲ့ဒီကောင်တွေကသူကအဲ့ဒီမှာကွာကအဲ့နှစ်ချက်မှာတောင်ယာမိရှို့တာရဲ့အဲ့ကကြောင်းထွက်လိုက်ရမိရှို့တာတွေအဲ့ဒါတွေကိုအဲ့တော့အခုသူတို့အကြံပေးဘူးလေအဲ့ပတ်ဝန်းကျင်မှာထွက်လာတဲ့ပြောင်းတွေကိုမိမရှို့ခြင်းအဖြေတစ်ခုပဲရှိတယ်အဲ့ဒါဘာလဲဆိုတော့ပြောင်းကိုအပင်လိုက်ဝယ်ပြီးတော့စိုက်လိုက်လို့စိုက်လိုက်လုပ်ပြီးတဲ့အခါကျတော့ဒီထိုင်းနိုင်ငံတွေကိုပြန်တွင်းပေါ့ဒါပေမဲ့ခက်တာကထိုင်းကတရုတ်လိုမဟုတ်ဘူးကွန်ဆိုင်တွေကိုတိရစ္ဆာန်အစာတို့အများကြီးမသုံးနိုင်ဘူးဒီချိန်ထိအဲ့ဒီအတွက်ကတော့အဖူးပဲဝယ်မယ်ဆိုရင်သိကြတယ်ခုနကပြောတဲ့မိချို့မှုတော့ဖြစ်လာမှာပဲအဲ့တော့မိချို့မှုမဖြစ်ချင်ဘာလုပ်ပေးမလဲဆိုရင်ခုနကွန်ဆိုင်တွေဝယ်မဝယ်ဘူးဆိုရင်နောက်တစ်ခုကဘာလဲဆိုရင်အဲ့ပြောင်းပင်စီတွေကိုသဘောမျိုးစာလုပ်တဲ့နည်းပညာနဲ့ဆက်ပစ္စည်းကိုအဲ့ဒီနေရာတွေကူညီပေးလိုက်တယ်ထိုင်းနိုင်ငံရဲ့မိခိုးမြူကိစ္စကမြန်မာနိုင်ငံနဲ့ဓာတ်ရိုက်သက်ဆိုင်တယ်ဆိုတာချက်မြန်မာနိုင်ငံလုံးရှိမိုးရသည့်စိုက်ပျိုးထုတ်လုပ်တဲ့အစိတ်ထုတ်ပြောင်းစိုက်ဧကတန်းကျော်မှာစိုက်ပျိုးထုတ်လုပ်နေတဲ့မျိုးဆက်80%လောက်ကိုမြန်မာနိုင်ငံကတင်သွင်းနေတဲ့ထိုင်းကုမ္ပဏီဖြစ်တဲ့ CP ကုမ္ပဏီကိုထိုင်းမီဒီယာတွေကဖိအားပေးလာတာလည်းဖြစ်ပါတယ်။အခုဆက်လက်ပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီနဲ့မြန်မာစီးပွားရေးပုံစံပြောင်းလဲခြင်းဆိုတဲ့အစီရင်ခံစာအသစ်တစ်စောင်မှာမြန်မာစစ်တပ်ရဲ့အာဏာသိမ်းမှုပြီးချိန်ကတည်းကနိုင်ငံစီးပွားရေးအပြောင်းလဲကြီးကြီးမားမားဖြစ်စေခဲ့တဲ့အကြောင်းကိုဖော်ပြထားပါတယ်။ပြီးတော့နိုင်ငံရေးမတည်ငြိမ်မှုနဲ့စစ်တပ်ကစီးပွားရေးကိုစီမံခန့်ခွဲနေမှုကြောင့်တနိုင်ငံလုံးရဲ့စီးပွားရေးကဏ္ဍအပါအဝင်လူတဦးတယောက်ချင်းစီရဲ့စီးပွားရေးအခြေအနေပါအလွန်မင်းကျဆင်းစေခဲ့တယ်လို့ဖော်ပြထားပါတယ်။ဒါပေမဲ့လည်းစစ်တပ်နဲ့လက်ဝါးချင်းရိုက်ထားတဲ့လုပ်ငန်းကြီးတချို့အနေနဲ့တော့ကောင်းမွန်စွာရပ်တည်နေနိုင်တဲ့အပြင်ပိုပြီးကြီးထွားတိုးတက်လာတာမျိုးပါရှိနေတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒါကြောင့်အစီရင်ခံစာရေးသားသူဒေါက်တာဂျယ်ရက်ဘင်စင်ဂျာနဲ့တွေ့ဆုံမေးမြန်းမှုမလုပ်ခင်မှာအဲ့ဒီတွေကအချက်တွေကိုဥစွာတင်ပြပေးလိုက်ပါတယ်။စစ်ဆိုးရရဲ့ဈေးကွက်အခြေပြုဈေးနှုန်းတွေကိုအစိုးရသတ်မှတ်ဈေးနှုန်းအဖြစ်ပြောင်းလဲလိုက်ခြင်းကအစီရင်ခံစာမှာဖော်ပြထားတဲ့အတိအသာဆုံးအပြောင်းလဲဖြစ်ပါတယ်။လက်ရှိနိုင်ငံခြားငွေလဲနှုန်းအမျိုးမျိုးရှိနေပြီးကိုကဘသူဘဝဖြစ်တယ်ဘသူနဲ့တည်တယ်ဆိုတဲ့အပေါ်မှာမူတည်နေပါတယ်။လောင်သာစီစားသုံးစီစံအစရှိတဲ့ကုန်စည်တွေရောင်းဝယ်တဲ့လုပ်ငန်းတွေကိုသတ်မှတ်ဈေးနှုန်းထားနဲ့ရောင်းချရမယ်ဆိုပြီးအမိန့်ချမှတ်ထားပါတယ်။ဒါပေမဲ့ဈေးကွက်ပေါက်ဈေးနဲ့ဝယ်ယူထားတဲ့နိုင်ငံခြားငွေတွေနဲ့ကုန်စည်တွေဝယ်ယူရတာဖြစ်တဲ့အတွက်ဒီလိုချမှတ်တာဟာလက်တွေ့မကျပါဘူး။ဒါကြောင့်လုပ်ငန်းတွေဟာဒီချမှတ်မှုကိုအတိအကျမလိုက်နိုင်တာတွေဖြစ်လာနိုင်တယ်လို့အစီရင်ခံစာမှာသုံးသပ်ထားပါတယ်။တချို့ကုန်ပစ္စည်းတွေကိုတော့ NASA ကသတ်မှတ်ဈေးနဲ့ရောင်းချပေမဲ့အများစုကိုတော့ဈေးကွက်နှုန်းထားနဲ့ပဲရောင်းချနေပါတယ်။တွင်းကုန်ထိန်းချုပ်မှုတွေကိုလည်းပုံမများပြားလာပြီးပြည်ပကတင်သွင်းတဲ့ကုန်စည်တွေအထောက်အပံ့ပစ္စည်းတွေကိုအားထားနေရတဲ့လုပ်ငန်းတွေကကုန်သွယ်ရေးနဲ့နိုင်ငံခြားငွေလဲနှုန်းကန့်အသတ်တွေကြောင့်အခက်အခဲတွေကြုံတွေ့နေရပါတယ်။ပြည်တွင်းကုန်ပစ္စည်းတွေထုတ်လုပ်တဲ့လုပ်ငန်းတွေကအခြေအနေပိုကောင်းပေမဲ့ထောက်ပံ့ပို့ဆောင်ရေးဒါမှမဟုတ်ထောက်ပံ့ရေးကွင်းဆက်တွေကိုမိခိုအားထားနေရတဲ့လုပ်ငန်းတွေအတွက်တော့အခက်အခဲတွေများလာနိုင်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ငွေစက်ကူအများပြားရိုက်နှိပ်ထုတ်ဝေတာကလည်းစီးပွားရေးအပေါ်အလွန်အမင်းအကျိုးသက်ရောက်မှုရှိခဲ့ပါတယ်။2024ခုနှစ်ဇွန်လအထိ30ထရီလီယံကျပ်အထိရိုက်နှိပ်ထုတ်ဝေခဲ့တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒီလိုရိမ့်နှိပ်ထုတ်ဝေမှုတွေကြောင့်ငွေကြေးဖောင်းပွားမှုပုံမဖြစ်ပေါ်အောင်လှုပ်ဆော်ပေးခဲ့ပြီးစုဆောင်းငွေတွေနဲ့လူနေမှုအဆင့်အတန်းဆုတ်ယုတ်ကျဆင်းစေခဲ့ပါတယ်။ဒါ့အပြင်ပြည်သူလူထုရဲ့ရင်းနှီးမြှုပ်နှံမှုပုံစံလည်းပြောင်းလဲခဲ့ပါတယ်။စစ်အစိုးရရဲ့စီးပွားရေးစီမံခန့်ခွဲမှုကြောင့်ဖြစ်ပေါ်လာမဲ့အကျိုးသက်ရောက်မှုတွေကိုခြောက်ခြားနိုင်တဲ့ဒါမှမဟုတ်ချော့ချနိုင်တဲ့လုပ်ငန်းတွေဖြစ်တဲ့ချွေကုန်တယ်နဲ့အိမ်ချမ်းမြေကဏ္ဍကတော့အဆင်ပြေနေပါတယ်။
အိမ်ယာမြေရောင်းချမှုနဲ့စောက်လုပ်ရေးလုပ်ငန်းတချို့ကတော့တိုးတက်များပြားလာပါတယ်။တိတိတတ်တာရေးပါတဲ့ငွေကြေးအကျိုးစီးပွားအတွက်သူတို့ရဲ့အဆက်အသွယ်တွေကိုအသုံးချခဲ့ကြတဲ့အဓိကစစ်ဖက်ခေါင်းဆောင်တွေနဲ့သူတို့ရဲ့မိသားစုတွေဟာအခုလိုအောင်မြင်နေတဲ့လုပ်ငန်းတွေမှာပါဝင်နေကြတယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ဒါပေမဲ့လည်းစစ်ဖက်နဲ့ဆက်နွယ်နေတဲ့လုပ်ငန်းအလုံးကအဆင်ပြေနေကြတာတော့လည်းမဟုတ်ပြန်ပါဘူး။မြန်မာပြည်ယာကိုစားသုံးစုတွေအောင်မြင်စွာသပိတ်မှောက်နိုင်ကြတဲ့အတွက်ပြိုင်မဲ့ကုမ္ပဏီတွေနဲ့နှိုင်းယှဉ်ရင်သူ့ရဲ့ဈေးကွက်ဝေစု90%ကျဆင်းခဲ့တာကိုတွေ့ရပါတယ်။အဲ့ဒီထဲမှာအများဆုံးထိခိုက်ခံရသူတွေကတော့တာမန်လုပ်သားတွေပဲဖြစ်ပါတယ်။ငွေကြေးဖောင်းပွားမှုနှုန်းဗယံပရာဖြစ်နေတဲ့ကြားမှာအနိုင်ဆုံးလောက်ခလာစာ2000ကျပ်သာတိုးမြင့်ပေးခဲ့ပြီးတော့အမှန်တကယ်ရရှိနေတဲ့လစာဝင်ငွေတွေအများကြီးကျဆင်းခဲ့ပါတယ်။စာဝတ်နေရေးကုန်ကျစရိတ်ကိုထည့်သွင်းစဉ်းစားရမယ်လို့ပြဋ္ဌာန်းထားတဲ့အနည်းဆုံးအခကြေးငွေဥပဒေကိုလည်းမျက်ကွယ်ပြုထားပါတယ်။အဲ့ဒီအစီရင်ခံစာပြုစုခဲ့တဲ့ Jared Bissinger ကို DVB English ပိုင်းရဲ့ Nora ကဆက်သွယ်မေးမြန်းထားပါတယ်။ပထမဆုံးအနေနဲ့နိုင်ငံခြားငွေလဲနှုန်းအပြောင်းလဲကဘာကြောင့်ဒီလောက်ထိအကျိုးသက်ရောက်မှုတွေရှိစေခဲ့တယ်လဲဆိုတဲ့မေးခွန်းကိုအခုလိုဖြေကြားပေးထားပါတယ်။ Well, Myanmar, like a lot of countries, is very globally connected. Exports a lot of things, rice, beans, and pulses. Imports a number of key products like fuel and edible oils, things that people consume every day. When the price of foreign currency changes, so does the price that you buy those products for, the price that you get when you sell those products. And what's happened in Myanmar now is that the regime's adopted foreign exchange controls that have a pretty detrimental effect on how those markets function. They encourage people to keep their foreign exchange outside of Myanmar. It also gives the regime the ability to control who gets access to foreign currency at the official rate as well as at the platform rate, which is a rate that the regime uses through the central bank to control buying and selling of most foreign currency in Myanmar. And unfortunately, if you can't get foreign currency through one of these two channels, you have to resort to going to the unofficial market. And it costs significantly more to buy foreign currency there. So there's a lot of changes and interventions that have altered the way foreign currency works and created a number of challenges. You point out that the way people invest has changed. How do you see the current investment shifts and what is the long-term impact of that? Well, the biggest shift is that people have moved away from long-term investment in large capital projects. Think about things like factories or power plants. These types of things just aren't getting built like they were 10 years ago. And there's a number of reasons. It's very risky. There's a lot of uncertainty about exchange rates, about what prices will be, even in 1 year. So it's very difficult to predict where the economy will be, even in a short period of time. You've seen a decline in foreign investment as well as a decline in local investment. There has been a shift towards short-term investment. Why? Because it minimizes risks and uncertainties. You've also seen a shift towards non-productive assets, people buying things like apartments and then leaving them empty, not because it's productive for the economy, but because it's a store of value. The long-run effect here is that you're going to have stagnant productivity, lower levels of productivity in the economy, and lower levels of human and physical capital that you need to make things. You say it is ordinary workers that have really suffered from these economic changes. Why is that? Well, unfortunately, wages after adjusting for inflation are down pretty considerably. The same is true for self-employed people. You can think about farmers. So if you take the example of a rice farmer, what's happening is that they sell to a trader exports, and a trader brings that money back to Myanmar and is forced to change it at rates that are below the unofficial market. And so if that transaction were to happen today, that trader would get about 3,200 kyat for every dollar. If they could change it in the unofficial market, they get 4,400 kyat. So that trader has 1,200 less kyat for every dollar. That means less money to pay farmers, less money to invest. So there's lots of consequences. At the same time, inflation is up. The regime is printing money. They're operating this foreign exchange system, which can also contribute to inflation. And then there's just increased costs for certain things like logistics due to conflict. And the combined effect of these things is very significant. And then on top of that, you have a decline in
labor protections for workers. And so all of these things together have really resulted in a significant effect and a significant decline in the situation for ordinary workers. Thank you, Dr. Bessinger, for such an insightful discussion.ဆက်လက်ပြီးနိုင်ငံတကာနဲ့ဒေသတွင်းစီးပွားရေးသတင်းတွေဘက်ကိုအလှည့်ပေးကြရအောင်ပါကျွန်တော်ကပဲဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ American ရွေးကောက်ပွဲမှာ Donald Trump ကတကြော့ပြန်အနိုင်ရရှိခဲ့ပြီးနောက်၄နှစ်တာသမ္မတတာဝန်ကိုဒုတိယအကြိမ်ထမ်းဆောင်ရတော့မှာဖြစ်ပါတယ်အခုလိုမျိုးတကြော့ပြန် Trump လက်ထက်မှာသူ့ပထမသက်တမ်းတုန်းကလိုမျိုးငွေကြေးဖောင်းပွားမှုကိုရော့ကျစေရမယ်လို့ကတိပြုထားပါတယ်။ဒါအပြင်ရုပ်ကျွင်းလောင်စာထုတ်လုပ်မှုပေါ်ကန့်သက်ချက်အလုံးပါဖယ်ရှားဖို့စီစဉ်ထားပြီး Trump ကရာသီဥတုပြောင်းလဲမှုကိုလှိမ်လုံးတစ်ခုဖြစ်ယုံကြည်ထားတာကြောင့်ဖြစ်ပါတယ်။ American အနေနဲ့စွမ်းအင်အတွက်အမိအခိုကင်းလေလေကုန်စည်နှုန်းကျလေလေဖြစ်အောင်ရည်ရွယ်ထားခဲ့တာပါ။တစ်ဖက်မှာလည်း Trump ကစီးကျက်ခွန်တိုးမဲ့ကိစ္စကိုထပ်ပြောထားပါတယ်။တရုတ်နိုင်ငံတစ်ခုတည်းနဲ့မဟုတ်ဘဲပေကျင်းထုတ်ကုန်စည်တွေကို60%နဲ့သွင်းကုန်အားလုံးကိုပါ20%ထိအခွန်တိုးကောက်မယ်လို့ Trump ကတတိပေးထားပါတယ်။မက္ကဆီကိုနဲ့တရုတ်ကထုတ်တဲ့ကားတွေကိုတော့အခွန်ရာခိုင်နှုန်းထောင်ချီပြီးကောက်မယ်လို့လည်းပြောထားပါသေးတယ်။အဲ့ဒီတိုင်းတကယ်သာ Trump အကောင့်ထဲဖော်ခဲ့မယ်ဆိုရင်ကုန်သွယ်ရေးစစ်ပွဲဖြစ်လာနိုင်ပြီး American စားသုံးသူတွေအတွက်ကုန်စည်နှုန်းလည်းတက်လာနိုင်ပါတယ်။ဒါပေမဲ့လည်းTrump ကရာဂိုင်နှုန်းလိုက်စီးကျက်မယ်ဆိုတဲ့ကိစ္စကိုအတီးယူလို့တော့မရသေးပါဘူး။ပထမသက်တမ်း၄နှစ်ကိုပြန်ကြည့်မယ်ဆိုရင် Trump ကအခွန်စီးကျက်မယ်လို့ချိန်ချောက်ပြီးအခြားနိုင်ငံတွေရဲ့အလျှော့ပေးသဘောတူညီချက်ရအောင်ဖိအားပေးတာမျိုးပဲဖြစ်ပါတယ်။ဥပမာအဖြစ် Trump ကဥရောပကားတွေကို25%အခွန်ကောက်မယ်လို့ချိန်ချောက်ပြီး American မှာဂျာမန်ကားကုမ္ပဏီတွေပိုပြီးရင်းနှီးမြှုပ်နှံလာအောင်လုပ်နိုင်ခဲ့တာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုမျိုးဖိအားပေးရင်ညှိနှိုင်းတာမျိုးသာဖြစ်ဖို့များတဲ့အကြောင်းသိရပါတယ်ခင်ဗျာနောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ BYD တရုတ်လျှက်စစ်ကားကုမ္ပဏီကအဓိကပြိုင်ဘက်ဖြစ်တဲ့ Tesla ကိုပထမဆုံးချိန်ကြော်တက်ရင်းအသက်တင်အမြတ် 17.5% နဲ့အယောင်သွက်ခဲ့တယ်ဆိုပြီးအတည်ပြုထုတ်ပြန်ပါတယ်တတိယ3လပတ်ကာလအတွင်း BYD ဟာဒေါ်လာ 28.2 ဘီလီယံထိဝင်ငွေရရှိခဲ့တယ်လို့Hong Kong Stock Exchange အရသိရပါတယ်။ American ကုမ္ပဏီဖြစ်တဲ့ Tesla ကတော့3လပတ်ဝင်ငွေကို 25.2 ဘီလီယံရှိကြောင်းထုတ်ပြန်လာတဲ့အတွက် BYD အနေနဲ့အခုလိုမျိုးအသာရရှိခဲ့တာဖြစ်ပါတယ်။တစ်ချိန်တည်းမှာတရုတ်ကားကုမ္ပဏီအသီးသီးကပြည်ပဈေးကွက်ကိုချဲ့ထွင်နိုင်မှုကြိုးပမ်းနေတဲ့အလျောက် BYD ဟာပိုပြီးအရေးပါလာခဲ့တယ်လို့လည်းဖော်ပြထားပါတယ်။ဒါ့အပြင် BYD ရဲ့အသက်တင်အမြတ်ဟာ1.6 ဘီလီယံအထိရှိခဲ့တာကြောင့်ပေကျင်းနဲ့အနောက်အုပ်စုကြားကကုန်သွယ်ရေးအငင်းပွားမှုကိုပုံမူဆိုးရွားလာစေခဲ့ပါတယ်။ဘီလီယံနာ Elon Musk ရဲ့ Tesla ကလည်းအမျက်ငွေ 2.2 ဘီလီယံရရှိခဲ့တဲ့အတွက်ပြီးခဲ့တဲ့နှစ်ကာလတူထက်19%အထိကိုမြင့်တက်ခဲ့ပါတယ်။ EV ကားရောင်းချရမှုအရေးအတွက်မှာတော့ Tesla က BYD ကိုအသာစီးရထားစေပဲဖြစ်ပါတယ်။ Build Your Dream ဆိုတဲ့ BYD အပါအဝင်အခြားတရုတ်ကုမ္ပဏီတွေကပေကျင်းအစိုးရရဲ့ထောက်ပံ့မှုများစွာကိုလက်ခံရရှိနေတဲ့အတွက်အခုလိုအလင်းမြန်တိုးတက်လာခဲ့တာဖြစ်ကြောင်းဆွဆွဲထားကြပါတယ်။ဒါဟာတရားမျှတမှုမရှိတဲ့ပြိုင်ဆိုင်မှုဖြစ်တယ်လို့ဥရောပသမဂ္ဂဆိုပြီးဥရောပသမဂ္ဂ EU ကတရုတ်လျှက်စစ်ကားတွေကို 45.3% အထိသွင်းကုန်ခွန်တိုးကောက်မယ်လို့ကြေညာခဲ့ပါတယ်။ဒါဟာတရားမျှတမှုမရှိတဲ့ပြိုင်ဆိုင်မှုဖြစ်တယ်ဆိုပြီးဥရောပသမဂ္ဂ EU ကတရုတ်လျှက်စစ်ကားတွေကို 45.3% အထိသွင်းကုန်ခွန်တိုးကောက်မယ်လို့ကြေညာခဲ့ပါတယ်။ American နဲ့ကနေဒါနိုင်ငံတွေမှာတော့တရုတ်လျှက်စစ်ကားကုမ္ပဏီတွေဟာ100%အခွန်တိုးကောက်မှုနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတစ်ပတ်အတွက် Business Focus အစီအစဉ်ကိုဒီမှာရင်အဆုံးသတ်လိုက်ပါတယ်။နောက်ပတ်တွေမှာပြန်လည်ဆုံတွေ့ရအောင်ပါ
ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးတင်ရှိပါတယ်ကျွန်တော်ကတော့ကေဆက်နိုင်ပါ